Om Adya Bhuvan Swaye Om Adya Bhuvan Swaye
¿Cómo no? Ya sí que lo digo. ¿Cómo más da su intención?
Oh,
directivo del lugar de la zona. La zona es la zona de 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 ¡Gracias!
de Dios Atlántico. Cállate, mira. Cállate, mamá. Mira, si tú le llamas a ver, vos vino, hoy te va a ir a la tía que viene acá. Aquí, ahora, a su vez, a tu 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 vez, ¡Vamos!
Okay.
ာလေးဘာကဲအောင်လဲသူ့တက်ကြဘာကဲအောင်လဲဘုမအတက်ပေးလိုက်ရတော့ဒါလေးကရှိသေးတယ်ပြေးတယ်ဆိုးဆိုးရောက်တဲ့ပုံစံလေးအားကိုးဖို့ဖြစ်ပါပဲသုံးတဲ့ပုံစံလေးအားကိုးဖို့ဖြစ်ပါပဲဘက်တယ်ချင်းဒီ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 အဲ့တော့ဘုံဘုံပေးပြီးတယ်ပြရဆိုတာချက်ပြရတယ်ပြောတယ်ဒါလေးပြရတာတော့လေချက်တော့မရှိဘူးလေဒါလေးပါအဲ့ဒါဘာလို့ရှင်းရတဲ့ဘက်တွေပြရအမှားတွေကရှင်းတာတိုင်းပါတယ်စဉ်းစားတာပြောတော့အချက်တွေသူနေရာဓာတ်တွေပုံစံပါပြရဘုရားကျိုးတော်ရဲ့ဆက်ကောင်းကြီးကျတော်ဘုရားကြီးအခုလိုတရားဟောရည်လုံးလည်းမဟုတ်ဘူးလက်လည်းမလို့တော့ဘယ်လိုနာထားပြီနိုင်ရည်တက်တာဘယ်လိုလဲတိုင်ပါရှင်းရလေဓာတ်တက်တယ်လို့ပြီးပြီပြုတ်ရှင်းလဲမရှိခါကျလဲဆရာဘုရားကြီးအစီအစဉ်ဆိုတော့ရှင်းရအတိတ်ကချိုးတော့ကိုယ်ချိုးတော့လေတက်ကြတာဟောရှင်းနေကြဒီကလေးဒါကလေးမသိသေးလေးပေါ့လေဟောတော့ဒါလေးကအဲ့ဒါဘာလဲဘာလဲဆောက်လိုက်ရတယ်ကျွတ်ကျွတ်ရပေးသေးတယ်ဘာလို့ဒီအဆွေလမ်းကြီးအခုတော့ပေါ်တော့ပေါ်တော့ထိုင်အောင်လိုက်လာပြီးတော့ဒီကတော့လက်နေပြီဘာပြည်နေဆိုတော့ငါကပေါ့ပို့ပြီးတော့ကျေဘုံမအဆွေရတိတတိဒီကြအောင်လို့ပါလေ။အဲ့တော့ဉာဏ်နဲ့ဉာဏ်နဲ့ဉာဏ်နဲ့။အဲ့ဒါဝိဇ္ဇာဥပါဒံဆွဲတာဆွဲတာမှန်လားလား။သိတဲ့တန်းနဲ့ဆွဲတဲ့ဥပါဒံများကြောက်ရအောင်ပါဘုရား။မှန်ပါရဲ့။အဲ့တော့ဒီလူတွေကချင်းချင်းသာသာပုံပန်းမှလည်းဝေဖာခဲ့တဲ့အပေနဲ့အလေးမှန်လား။အမေများအိယာလည်းပြလဲနေလို့များအဖြစ်ချင်းကြိုက်လေလားလို့တွားကြည့်ပေးလို့လား။အဲ့ဒါကဘုံများကြိုက်နေလားဆိုပြီးတော့စာရည်များလမ်းပေးဘူးလေ။အခုကြာပြီတော့တချို့တချို့သားသမီးကပြောတယ်အမေခါကမွေးရတာပဲညာရိုက်။ခေါင်းကြီးပို့လို့ပြီးတော့ဘယ်လိုလဲ။အစ်ကြမ်းမရှိဘူးပြောတာကမရှိဘူးချင်းစိုးစိုးလေးလေလေလေးလေး။ကိုယ်ကတည်းကတော့လိုက်တာပါသွားရောလား။ဘယ်နည်းကဘောကရုပ်ပိုင်းဆိုင်တာလေးတာပါပေါ့ရ။ရုပ်ပိုင်းစိတ်ပိုင်းအစ်စိတ်တွေပိုင်းတော့လေးတာအပြစ်ကပါလေရောအဲ့တော့ဘုရားရှင်ရဲ့အစာလေးအနက်ကဗဒနာမှာဘာဖြစ်လဲဗဒနာမှာနေရတဲ့ပတ်သက်တဲ့ကောင်းတဲ့စေတသိက်ခြေလက်တဲ့ခမမာကြောင့်ဆိုတဲ့အကြောင်းလေးကိုရှောက်ဖြစ်ပေါ်လာစဉ်းစားကြည့်ဘုရားရဲ့ကိုယ်သားမရှိခဲ့ရင်ကျိုးလေးခွန်လိုက်ရတယ်ပြီးရောပဲမလားမဲလာရရဓာတ်လို့သားသမီးတွေကနားမလဲတော့အမဲခေါင်းကြီးပို့လို့ရောအသေးအောင်တက်သေးအောင်တက်ဘလို့ကြားလို့လားအေးတင်ကအငယ်တော်အင်းကအငယ်တော်အဲ့ဒီတိုင်းကဘောင်းကြီးတို့လိုပြီးတော့အမေတို့ဆိုတော့ဆိုတာပေါ့အလုပ်ကြီးဆိုတော့ဆိုတော့ပြည်နေအမေကစောင့်နေလို့ပေါ့ပါစောင့်နေပေါ့နေရာကိုချိုးတုပ်နေတော့ပဲတင်းလုံးကန်းလို့ပေါ့အဲ့ဒီကောင်ကြီးပြန်လာပြီအေးအမေကပြည်နေလိုက်တော့အလိုလိုက်တော့အပိုက်ဆိုတာအခုတေးပြီပေါ့အမေတို့ဘိုးဘုန်းကြီးမကျန်တာမှာပေါ့ဒါကမှတော့လေတေးပြေစွာရဲ့ဆိုတော့ဆက်လာပြီဒီရောညာတော့ခိုင်းတာပေါ့ဒီလိုနဲ့ကတည်းကလည်းရောက်တဲ့ကြာတာပြည်ပြာလိုနေချောင်းရဲ့ကြာပြီးတော့ဘာလို့ဒီလိုတော့ရာကြီးလိုက်တော့ကံနေပါလေကံထိုက်တယ်။အဘိယမေမနတိအဘိယမေမနတိကိုအဲ့ဒီအရေးဝင်လာတယ်။မင်္ဂလာအဲ့ဒါကံသိကံထိုက်လို့ဘုရားကဒီလိုပဲပြတ်တယ်။အဲ့တော့ဘုဘုဒီမှာနေတော့တလားနှစ်ပေးမှုနေပြီ။လေလေတဲ့ဘုရားဒီနေ့ဒီနေ့တော့လည်းဒါနဲ့ခါကလိုက်ပါလို့ခါကအပြန်ဘုန်းကြီးဝင်နေတယ်။ကာမကာမတော့ဒီတော့ပြောသွားတဲ့ဇေလုံးလေးတို့အာသာတတ်တဲ့စိတ်ပုံကြီးမှာသာမကြိုက်တာ။အခုဒီအခုဒီတပါ။ဘုန်းကြီးရဲ့အခုဒီအခုဒီလေးကရှိသေးတယ်။နော်ဘုန်းကြီးကတော့ဟောဝါကြီးရဲ့26 28တော့တော့။အဲ့ဒီဘုန်းကြီးကလည်းခေါင်းကနားလိုက်တော့တောက်စားမီးတော့ပါလား။ဘုန်းကြီးနဲ့ပါပြောဗတိပေရအေးသူကကားနဲ့တိုက်တဲ့ဘာကနောက်သူချမ်းသာဘာကနောက်သူလက်ရှိကားလုံးတော့ကားမောက်လို့ချက်ချင်းလည်းနေဥမာအမြဲနေမှာအပါဗတိပေရကျန်ရတယ်တော့များပိလေးလက်လို့ကြတယ်မပြောမိရင်လည်းအခုသူပြောခဲ့တဲ့ကံကြီးကသူ့ကိုခံလိုက်ရပြီဘုန်းကြီးတို့၁၁ယောက်ကြီးကအငယ်ဆုံးတော့တယောက်ကတက်ပြသွားပြီကျေရောက်ကြပါဘယ်လာလဲအဲ့တော့ဒီရေပြင်းပြင်းထန်ထန်နဲ့ပိုးဝေးတဲ့လိုဝေးရတယ်
como le digo, la pelota, o no es la pelota, no es la pelota. Pero no es la pelota, y la pelota, o no es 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 la pelota, a menos de mi antelación,
Yeah, I agree.